သူများ၏စတဲ့ခြင်းမြောက်ဓမ္မပူဇာသဖြင့်ပထမညနဲ့ဟောကြားအပ်သောလူသားအလုံးအတွက်အရေးကြီးသိထားသင်သည့်တရားတစ်ခုဖြစ်သည်မိခင်နှင့်တူသောအရာအမည်ရှိသောတရားတော်ပါတရားတော်တဲ့အဲ့ဒီတရားတော်ကိုဦးဇင်းတို့မြတ်စွာဘုရားဟောကြားတဲ့မိခင်နဲ့တူတဲ့အရာဘာလဲဆိုတာကိုထေရဂါထာပါဠိတော်ကဂါထာလေးကိုနားကြည့်ရအောင်ဒီမှာဖြည်းဖြည်းချင်းပဲရွတ်ကြရအောင်အတန်တင်လို့မရတော့ဘူးပွဲစကားများအဲ့ဒီမှာဂါထာလေးကအာတိတိလံပဋိဋ္ဌာစကလျာဏင်းစမာတုပံပမုခံတပ္ပဓမ္မာနံတတ္တမတိလံဝိတောတေမြန်မာပြန်လိုက်တော့ဒါနသီလသမထဝိပဿနာကုသိုလ်အားလုံးနဲ့မှာမိမိရဲ့ကိုယ်နဲ့နှုတ်ကိုစောင့်ရှောက်ထင်းသိမ်းတဲ့သီလတရားဟာကုသိုလ်အားလုံးရဲ့အဥ္စာဖြစ်တယ်။အဲ့ဒီသီလတရားဟာကုသိုလ်အားလုံးရဲ့တည်ရန်ဖြစ်တယ်။အဲ့ဒီသီလတရားဟာကုသိုလ်အားလုံးရဲ့မိခင်နဲ့တူတယ်။အဲ့ဒီသီလတရားဟာကုသိုလ်အားလုံးရဲ့ဖြစ်ပွားပေါ်ထွက်ရာကတွင်းနယ်လေတူတယ်လို့ထေရဂါထာပါဠိတော်မှာသီလရဲ့ဥမာ၄ချက်အဲ့ဒီ၄ချက်ထဲမှာသီလဟာမိခင်နဲ့တူပုံကိုယခုခေတ်လူငယ်များပါနားလည်အောင်သီလတရားအရေးကြီးပုံမိခင်နဲ့သီလတူတဲ့သီလကိုမဆောင်ရှောင်ရင်တန်တရာမှာဒုက္ခရောက်ပုံများနည်းနည်းပြောပေးမယ်အဲ့တော့ဥမာနာလေးပြန်ပြောအောင်သာသမီတယောက်မွေးဖွားလာရင်ချေကူလူသေးကူလူကစပြီးတော့အနီးကပ်ဆောင်းလျှောက်တာဟာတခြားလားမိခင်လားမိခင်ပါဗျာမိခင်တော့ဘယ်သူမှမဆောင်းလျှောက်နိုင်ဘူးဒါကြောင့်အဲ့ဒီမိခင်သာတစုံတစ်ခုသောအကြောင်းကြောင့်ဆုံးမသွားပြီဆိုရင်ဒီကလေးလေးအသက်ရှည်ဖို့ကျန်းမာဖို့ချမ်းသာစွာကြီးပြင်းဖို့ပြည့်တတ်တို့လွယ်ပါမလားထို့တူပါပဲတဲ့ကြံတဲ့ကုသိုလ်တွေဘလောက်ပင်ရှိရှိတိလကုသိုလ်ကြီးအားနေပြီဆိုရင်တန်တရာမှာဒုက္ခရောက်တတ်ပါတယ်ယနေ့ခေတ်အခါဟာဆုတ်ကခေတ်ဆိုတော့ဒါနကုသိုလ်တွေအားကောင်းသလောက်တိလကုသိုလ်ဘက်မှာအားနေနေတာတွေ့ရပါတယ်ဘုဒ္ဓတော်စာပဲရေးရေးတရားပဲဟောဟောလို့နေတဲ့ကွက်လက်လေးတွေကိုဟောလေးရေးလေးရှိပါတယ်ရေးခြင်းအားလည်းရှောင်မရေးတလို့ကိုဟောခြင်းအရလည်းကြောင့်မဟောပါဘူး။တရားတော်မှတကယ်လုံမဲ့အရာလေးတွေရွေးပြီးတော့ရေးလေးဟောလေးရှိတာဥစဉ်ရွေးအငင်းမှာပဲ။အခုတီလာအားနေတာကိုတွေ့လို့တီလာအကြောင်းလေးကိုရန်ကျင်အောင်လားငါမိသားစုများကိုဓမ္မဒါနပြုပေးပါ။အဲ့ဒီသာသမီဟာမိခင်မရှိခဲ့ရင်ကြံမာဖို့ချမ်းသာဖို့ကြီးထွားလာဖို့မလွယ်တကယ်တို့ကိုတို့အားလုံးမှာလေတိလာကုသိုလ်မရှိခဲ့ရင်တန်တရာမှာလေကြံမာဖို့ချမ်းသာဖို့အသက်ရှိဖို့အင်မတန်ခဲယဉ်သွားတယ်ပထမဆုံးပါဏာတိပါဒကံဘာကံမှာလေပါဏာတိပါဒကံမြတ်စွာဘုရားကမှားတာဟာလူသားအလုံးအတွက်ပါဗုဒ္ဓရဲ့တရားဟာတဘာဝတရားဘာတရားလဲတဘာဝတရားလူသားအလုံးနဲ့ဆိုင်တယ်ကထညက်ကိုလေဗုဒ္ဓဘာသာဝင်စားလဲချိုးမယ်ကျန်တဲ့ဘာသာဝင်တွေစအောင်မချိုးဘူးလားချိုးပါဘူးတဘာဝတရားမလို့တခါအဲ့ဒီဦးဇင်းတို့အခုကဲအချင်းပေါ့နော်မကြီးကြီးပြတမ်းမြတ်တိစားမှာတော့အဲ့တမ်းမြတ်တိကိုဗုဒ္ဓဘာသာစရောမချင်ဘူးလားချင်ပါဘူးကျန်တဲ့ဘာသာဝင်စရောမချင်ဘူးလားချင်ပါဘူးဒါတဘာဝတရားလေလူသားအလုံးနဲ့ဆိုင်တယ်ထို့သူဗုဒ္ဓချမ်းမှပြတဲ့၅ပါးသီလဟာလူသားအလုံးနဲ့ဆိုင်တာပါဒါကြောင့်ဒါဟာဘာသာဝင်အလုံးလိုက်နာရငါးပါးသီလမရှိကြလို့လောကကြီးဟာစုပွက်ပြီးတော့ဒုက္ခရောက်နေတာဒီသီလလေးသာလိုချင်ရင်လေဘာရဲမှလည်းမလိုတော့ဘူးဘာတရားသူကြီးဘာရှိနေမှလို့သိချမ်းသာတဲ့နိုင်ငံဖြစ်သွားမှာကဲနနနာထောင်ကြည့်ဟောဒီရန်ကုန်ကပဲအချမ်းသာဆုံးတထေးကြီးတယောက်ရဲ့ဘာတယောက်အကြောင်းပြောပြသူတို့ဟာဘလောက်ထိချမ်းသာလဲဆိုရင်နိုင်ငံသားမှာကားအသက်ဆန်းပေါ်ရင်သူတို့ပထမဆုံးစီးရတယ်။အဲ့ဒါတော့ချမ်းသာတယ်။ဒီလေးဝက်ချက်လေးဦးစင်ဘကြောင့်တည်တယ်လဲဆိုတော့အဲ့ဒီတတိသားနဲ့ဦးစင်ရဲ့ဖြီးဖြီးသားကတပြည့်နဲ့ကတငယ်ချင်းဖြစ်နေလို့သိတာ
အဲ့တော့တခါတော့ကဘာမှာပေါ့နော်ဟိုနောက်ဆုံးပေါ့ကားတစီပေါ်ရောပင်ရတော့ထောင်ထဲချပြရမှာပေါ့အဲ့ဒီကားကဘလောက်တီထင်ထားလဲဆိုရင်ဒီကားကြောက်ထဲကျသွားတော့အထဲတွေကမောင်းတဲ့လူတွေစီးတဲ့လူတွေမသိအောင်စီမံထားတယ်ဘလို့စီမံထားလဲဆိုတော့ကားရဲ့အပေါ်အောက်ဘေးနှစ်ဖက်ကလေအိတ်တွေဟာဒီကားတိုက်မှုဖြစ်ရင်သို့မဟုတ်ကြောက်ထဲကျရင်သို့မဟုတ်မှောက်ရင်ပေါ့လေအိတ်တွေလေးဘလုံးထွက်ပြီးတော့အထဲမှာရှိတဲ့စီးသူမောင်းသူများကိုမထိကအောင်လေအိတ်တွေကကာကွယ်ပေးထားတယ်။ဒါကြောင့်ဘလောက်ဒီကားဟာကားချင်းတိုက်တိုက်မှောက်မှောက်ကြောက်ထဲကျကျအထဲထဲကလူမသေးရအောင်အဲ့ဒီကားကိုအဲ့ဒီတစ်သေးသားလေးကမောင်းနေ။ဒါပေမဲ့လို့သူ့ရဲ့မိဘများကသူတို့သားကိုဥစ္စာရွှေငွေဆိုတဲ့အာမိသအမွေပဲပေးကြတယ်ဓမ္မအမွေမပေးဘူးအခုလိုတရားပွဲတွေကိုဒီသားကိုခေါ်လာကောင်းမှလည်းမသိဘူးသူလည်းမနာအခုတရားစာအုပ်လေးပေါ်နေပြီစိတ်ဝင်စားစရာတရားစာအုပ်လေးတွေဒီသားကိုဖတ်ဖို့ဖတ်ခန်းဖို့လည်းတတိမရဘူးဟိုးငါတို့မှာရွှေတွေငွေတွေသုံးမကုန်အောင်ရှိတာပဲဒါအမွေပေးလုံလောက်ပြီဆိုပြီးတော့ဒီသားကိုဥစ္စာကြီးငွေအမွေသာပေးတယ်ဓမ္မအမွေမပေးဘူးတိတ်မှားပါလေမိမိရဲ့သားသမီးကိုတကယ်ချစ်တဲ့မိဘဆိုရင်ဥစ္စာကြီးငွေအတတ်ပညာအမွေသာမကဓမ္မအမွေပါပေးတော်ချိုးစားပါအခုကြည့်မိဘရဲ့ဓမ္မအမွေမပေးမှုလည်းပါတယ်သူ့ရဲ့အတိတ်ကတိလနဲ့တူတဲ့မိခင်နဲ့တူတဲ့တိလကိုမဆောင်ချောက်တာလည်းပါတယ်ပေါ့တရက်တော်သူကချဲတယ်ပိန်းနဲ့ချီပြီးတော့ပေါက်တယ်အဲ့ဒါအကြီးမားဆုံးဟိုတယ်ကြီးသွားပြီးတော့မိမလေးနဲ့ပျော်ပါတောက်စားမှုရစ်ပေါ်လေးမိဆွေလေးနဲ့အညာတကောင်ကျမ်းမှာပြန်လာတယ်တဲ့လမ်းကြတော့သူကားကတိုက်လဲပဲမသေးဘူးမှောက်လဲမသေးဘူးကြောက်တဲ့ကြမသေးဘူးဆိုတော့စွန့်မောင်းလာတယ်မောင်းရင်မောင်းရင်နဲ့ကားတစီနဲ့တိုက်ရောတိုက်ပြီးတော့သူကားမှောက်သွားတယ်မှောက်သွားတော့ဆိုကြတော့ကားတမုတ်ကြည့်တော့ဆိုင်ရာပုံကိုယ်တွေရောက်လာပြီးတော့ဟိုဘက်ကတော့ဘာမှပြုလူအဲ့ဒီတထေတာကောင်သွားဖွင့်ကြည့်တော့အထဲထဲမှာခေါင်းတွေပါတွေ꽌ပြီးတော့ရုပ်ပြည့်ဆင်းပြည့်သေးနေတယ်ဟောဝဟေလီလေးပေါ်လာပြီသူ့ကားထဲမှာမှောက်ရင်ကြောက်ထက်ကြရင်မသေးအောင်ဖန်တီးပေးတဲ့လေးတွေမပါဘူးလားအခုသေးနေပြီဘာဖြစ်လို့သေးတယ်လဲဖေယားဆိုအပေါ်ရန်အနေနဲ့ဖြေရသူကလမ်းတည်းရဲ့လေခုမှသူတို့အဲ့သူသေးတဲ့ချိန်ကဆက်ခွန်18လောက်ရှိသေးတာအဲ့တော့ကားစရိယာရင်မှာသူကဘာတွေတက်ထားလဲဆိုတော့အချွန်အတက်အလှတွေတက်ထားတယ်တမင်ဂျူလိုကိုယ်ကောက်ပေါ်တေပေါ်လေးရှောက်ပြီးတော့ကားမောက်တဲ့ချိန်မှာသူ့အသက်ကဲအောင်ထွက်လာတဲ့လေးတွေကိုသူအလှတက်ထားတဲ့အချွန်အတက်တွေကအကုန်ဖောက်ခွဲပလိုက်တာလေဒီကကဲလို့မရတော့အဲ့မှာကားတကားနဲ့ရိုက်ညက်ပြီးတော့ခေါင်းကွယ်သေးတာအပေါ်ရန်ကြည့်ရင်တော့ဩသူ့အသက်ကိုကဲမဲ့လေဒီကိုသူ့အလှတက်ထားတဲ့အချွန်တက်တွေကခွဲပြစ်လို့သေးရတာဒါကအပေါ်ရန်အဖြစ်ဓမ္မအနေနဲ့ကြည့်လိုက်မယ်ဆိုရင်ဒီကလေးဟာအရင်တိတ်ဘဝတုန်းကလူတန်းချင်းဒါနပြုခဲ့တယ်အဲ့ဒီဒါနကုသိုလ်ကံကြောင့်ဟုတ်ပြီရန်ကုန်လိုမြို့မှာအချမ်းသာဆုံးမိဘဝန်းထဲမှာသွားပြီးတော့တတိတည်ရတယ်တတိတာသွားဖြစ်တယ်ဒါနာကတာဝန်ကျေးပါတယ်သို့တော်သူသည်မိခင်နဲ့တူတဲ့ငါးပါးသီလကိုမလုံခြုံခဲ့ဘူးသူတို့ဘာအသက်တွေကိုတတ်ချင်တိုင်းတတ်ဖြတ်ခဲ့တယ်အဲ့ဒီသူတတ်ဖြတ်ခဲ့တဲ့ပါဏာတိပါဒအာဟုတုကံကမင်းကိုလူဘဝတတိတာဘဝမှာဆက်ခွန်နှစ်နှစ်သားထက်ဘိုးမနေရဘူးမင်းမြန်မြန်သေးရမယ်ဆိုပြီးတော့မပြောတော့လဲပြောတကယ်သူသူ့အသက်ကိုကယ်မဲ့လေးဒီကိုသူတတ်ထားတဲ့အချွန်တက်တွေကပေါက်ခွဲလိုက်တာအဲ့တော့ဒီတတိယသားလေးငယ်ငယ်ရွယ်နဲ့သေးရတာဟာတခြားကြောင့်လားမိခင်နဲ့တူတဲ့သီလမရှိလို့လားအေးအဲ့ဒီတစ်ချက်သိပိုင်တရားနာတာတိတ်တန်ဖို့ရှိပါတယ်ဒါပဲဖြစ်နောက်တစ်ခုပြောမယ်အများကြီးပါဒါတွေပြောရင်တော့ဟိုစဉ်ပြီးခဲ့တဲ့ဝါတွင်းကပဲဟိုဒီဘိမျိုးနယ်ပေါ့ဒါကတော့ကျွန်းစုထဲမှာပါတယ်
ကလေးမာလေးတယောက်တရင်ကြတာပေါ့တကလေးတယောက်ကတရင်ပေးတယ်အဲ့ဒါဆရာတော်တဲ့အဲ့ဒီကလေးမာလေးကမွေးတဲ့ကလက်နှစ်ဖက်လိုအရင်ကပါမလားအဲ့ဒါကြောင်းတက်တာတော့6တန်းအောင်သွားပြီတဲ့6တန်းနဲ့စာရေးပြီးတော့ကြောင်းတက်တာအခုတော့အတန်းကြီးလာတော့မိဘများကဆက်မထားနိုင်လို့ကြောင်းမနေရဘူးတရင်ကြတော့ဦးစဉ်ချက်ချင်းထလိုက်သွားတာဟောပန်ပြီးတော့တညာအိတ်ပြီးတော့မှသွားတယ်သူတို့ရွာရောက်တော့တွေ့ပါလေကလေးမလေးအဲ့ဒါမြင်တဲ့တို့ရေသူကြောင်းတော့ဆက်မတက်နိုင်တော့ဘူးတဲ့သူကအပြေပေါက်လေးဖြစ်လာတော့အပြင်ထွက်ရမှရှက်တာပေါ့6တန်းတော့အောင်ပြီးပြီဆက်မနေရောမနေတော့ဘူးဆိုလို့ဦးစဉ်ကတော့သွားတာကသူကြောင်းဆက်နေမယ်ဆိုရင်ဝဲရတဲ့အထိပညာရေးတွေလှူဒန်းမယ်ဆိုတဲ့စိတ်နဲ့သွားတာပါကသူကဆက်မနေတော့ဘူးဆိုတော့ဘုရင်ထောက်ပံ့เสียမလို့တော့ဘူးဒါမှမဟုတ်ဘုရင်ပြောတယ်သမီးအဲ့ဒါလူသမ ्या ပေါ့နော်သူကစာဖတ်ဝါသနာပါတယ်အဲ့ဒါဘုရင်ဘုရင်ရေးတဲ့စာအုပ်ဒီအားလုံးလည်းလှူပေးခဲ့တယ်နောက်ငွေနဲ့တောင်းလည်းလှူခဲ့တယ်နောက်ဘိမြုပ်ပြန်ရောက်တော့လည်းပဲအဲ့ဒါဟိုဇိနထဘဂသနီလို့စာအုပ်ဒီပေါ့တက်တောင်းဘူးလို့အဲ့ဒါဝယ်ပြီးတော့လှူပေးတယ်သူကဝမ်းတန်နေပါတယ်။နောက်ဦးဇင်းကဟောတော့ဝိပဿနာကွေ14ပေတွဲတွေနောက်ကက်ဆက်တွေပါလှူပေးခဲ့။အဲ့တော့အဲ့ဒီကလေးမလေးမလေးပဲဘာဖြစ်လို့သူဒီသူများကဲတော့လက်နှစ်ဖက်မပါရတဲ့လဲဆိုရင်အဲအတိတ်ကသူလည်းသူများကိုတပ်ဖြတ်ခဲ့တဲ့ပါဏာတိပါဒကံရှိခဲ့တယ်။ဒါကြောင့်ဖြစ်ရပွားမှာခြေမစုံလက်မစုံနေဖြစ်ရတယ်။ဒါကြောင့်မိမိကိုမိမိတကယ်ချင်းရင်တော့မိခင်နဲ့တူတဲ့တိလာကိုလုံအောင်စောင့်စီခြင်း ਨੇ နံပါတ်2အဒိနာဒါနကံဘာကံ ਨੇ သူတို့ဘာဥစ္စာကိုခိုးတာပေါ့လက်စားတာလေခိုးတာပဲဟုတ်လားလက်မလေးတစ်ခုထိုးခိုင်းမင်းငွေပေးမှထိုးမယ်ဆိုတော့ဒါလည်းခိုးတာပဲတကယ်သူလက်မထိုးဖို့တော့တာမရှိထိုးပေါ့အဲ့ဒါပတ်စံပေးမှထိုးမယ်ဆိုရင်ခိုးခြင်းတစ်မျိုးပဲကိုလှုပ်တဲ့ဟာကိုလှုပ်ပေးရမှာဒါအင်မတန်မှအရေးကြီးတယ်နော်အဲ့ဒါမြို့တစ်မြို့ဆိုရင်လေပြောပြတယ်တရားဝဲလုပ်ဖို့တဲ့ပါမစ်တင်နာတောင်မှအောင်မလီပတ်ဆံတောင်းတယ်ဗျာအံ့ဩစရာကောင်းလိုက်တာယာယာကလည်းတောင်းတယ်တဲ့မာယာကလည်းတောင်းတယ်တန်ခနိုင်ကပါတောင်းလိုက်သေးတယ်အံ့ဩစရာကောင်းလိုက်တာမြို့နာမည်ထဲမပြောဘူးနည်းနည်းဟိုစီးဆောင်တာပေါ့နော်အဲ့ဒါနောက်တော့မတောင်းရတော့ဘူးတဲ့လူငယ်လေးတွေကမနေ့ကဦးစင်းကိုလာလျှောက်ဟာဘာလို့လဲဒီပြေတော့ဆရာတော်တဲ့တရားပွဲ9ညဆိုရင်တဲ့ကုံချစေအကုန်ကျင်းညာတာယာဝဒမဝဒတန်ခါနိုင်ကလက်မထိုးက1000ကျင်းညာတဲ့တာနောက်တော့မတောင်းရတော့ကောင်းတယ်နောက်တရားပွဲမှာငွေတောင်းအဲ့ဒီနေ့ကိုသုံးကြရုပ်တော်ကပြည်သူတွေငွေကိုသုံးရတာအလဟတမသုံးနိုင်ဘူးလက်မထိုးက9000ဆိုရော9000ယူစင်းကျင်းညာလိုက်ယာဝဒလက်မထိုးက9000ပေးရတယ်မဝတာဘာလို့အကုန်လုံးကျညာပေးလိုက်ပြီးရောဟုတ်လားတော်တော်ကောင်းနေပြီပဲအဲ့တော့အဲ့ဒီလိုကို့တာဝန်ကို့မလုပ်ပန်းတဲ့ငွေယူတာဟာလေခိုးတာပဲမလုပ်တာတခိုးတွေရုပ်ကြတော့တာဘုန်းကြီးဆိုရင်ဘာသာစကားချတယ်တချို့မသိတော့တော့တဘဝတာခဏတာဟာလေမှတ်ပြီးတော့ငွေယူတာအဲ့ဘုန်းကြီးလည်းဘာသာစကားပဲမယူပါဘူးမပေးတဲ့ဟာလူဆိုရင်လည်းခိုးတာတချို့ကပြောမယ်ဆရာတော်တပည့်တို့လှူတန်းနေတာအများကြီးပဲခင်ဗျာခိုးတာတော့ဘာဖြစ်လဲအေးလှူတန်းရင်တော့ဖြစ်ရဘူးကချမ်းသာမှာပဲခိုးခဲ့ရင်တော့သူ့ရဲ့ချမ်းသာလာတဲ့ဥစ္စာစီစဉ်တွေကိုမှတ်ထားမီးလောင်တတ်တယ်ရည်မြောတတ်တယ်မင်းကမတရားသဖြင့်သိမ့်ယူတတ်တယ်သို့မဟုတ်တခိုးခိုးတတ်တယ်ဒီလေးမျိုးကမဖြစ်စေရင်မိမိမွေးထားတဲ့သားတွေသမီးတွေကသားဆိုးသမီးဆိုးတွေဖြစ်ပြီးတော့အကုန်ဖြစ်စီပြစ်တတ်ပါတယ်အဲ့ဒါဟာသူတို့ဘာဥစ္စာခိုးခဲ့တာပဲမိခင်နဲ့တူတဲ့ဒေလအဒေနာဒါနကံကြီးကိုမဆောင်လျှောက်ခဲ့လို့ပဲဒါကြောင့်တို့ပြည့်တဲ့မှားခြင်းမှာတယ်မတရားသောနေ့နဲ့ဘယ်တော့မှမယူနဲ့တရားသောနေ့နဲ့သာယူပြောခြင်းနဲ့အတွေးခေါ်လေးတစ်ခုတချို့ကပြောတာဟာယူတို့ခိုးတာဗျာလှူရင်လို့ပါတဲ့အရှိကလာပြန်သေးတယ်ဘုဆုံးတော့လုံးဝအာမပေးဘူးဟိုခိုးပြီးတော့တိမ့်တရားလှူမဲ့အစားတမ္မာအာဇီဝကြကြတထောင်လှူတာကတန်ဖို့ရှိဘာကြောင့်လဲတဲ့ပြောပြီလေတို့တို့တက်ဖြတ်ခိုးဝဲလှူရင်နောက်ဘုရားတေးလာပြက်ပြီးမှလှူရင်ပေါ့နောက်ဘုရားချမ်းတော့ချမ်းသာမယ်အနာယောဂါတွေများ
အသက်တို့မိမိဥစ္စာစီစီနဲ့ရန်သူငါးပါးဖြစ်စီဘယ်မှာစိတ်ချမ်းသာမလဲတမ္မာသူကျတထောင်လိုလဲလို့ချင်းစင်ကြယ်လို့ချင်းအဲ့ဒီပုဂ္ဂိုလ်ရဲ့ဥစ္စာစီစီနဲ့ဘယ်သူမှဖြစ်စီလို့မရဘူးကြံဖန်ပြီးတော့ရန်သူငါးပါးကလွတ်တယ်ဦးဇင်းတို့ကိုရင်ဘဝ73နှစ်သားမန္တလေးမူလဇေဝိတိတိုင်းမှာနေတုန်းကအဲ့ဒီတုန်းကမြန်မာပြည်မှာအကြီးဆုံးကြီးလောင်းနေလေမန္တလေးမြို့မှာအင်ဂျင်6000ကျော်ပါတော့တာကုန်ရောမန္တလေးတမြို့လုံးနေပေါ့ညနေ၄နာရီလောက်ကလာမနေ့မိုးလင်းမှပြီးအဲ့ဒါအိမ်တစ်လုံးကတ်တက်ပြီးတော့ကျန်တယ်မလောင်ဘူးဘာဖြစ်လို့ကျန်လဲဆိုအပေါ်ရန်ဆုံးတော့ဟာပရိရေရှိလို့ဒက္ခိဏသာကဘုရားရှိလို့ဒါအပေါ်ရန်အကြောင်းနေပါတကယ်အကြောင်းကတော့အဲ့ဒီအင်ရှင်ဟာသီလစင်ကြဲခဲ့တယ်နော်အပြည့်ကင်းစွာဥစ္စာကိုရှာဖွေခဲ့တယ်ဒါကြောင့်ကျန်တဲ့အင်ဂျင်9000ကျော်မီးလောင်တယ်လို့သူ့ရင်မီးမလောင်ဘူး။ဒါကြောင့်ပြည်သက်တို့ရန်သူငါးပါးဘဝဆက်ဆက်လွတ်ချင်လေသူများဥစ္စာခိုးပါခိုးခြင်းမှရှောင်ကျင်ဖို့အရေးမကြီးဘူးလား။ကြောင်းမတရားသောနည်းနဲ့ဆိုရင်ဘာမှကိုမယူနဲ့အဲ့ဒါအကောင်းဆုံးပဲ။ပြောလိုက်အောင်ပဲ။ဒီခေတ်ဒီခါမှာခုလိုကြက်ကြက်တက်လမ်းတွေတချို့ပြည်သက်တို့ရေကျန်းဖန်ပြီးတော့မြေတွေပါတယ်မခိုးဘူးလား။ဟဲ့ဟုတ်တယ်အတန်ကြီးကျဲလား။ဟုတ်တယ်။ခိုးတယ်ပဲရှိတယ်ပြောချင်ပါတယ်ပြောချင်ပါတယ်မြစ်တံနဲ့ပါဟိုသူတို့မတော့ကရရောက်ရောက်မှစိုးလို့နော်အခုဟိုအီကြကွေးတွေစိုက်ဆရာအီကြကွေးတည်တယ်မို့လားတို့တော့သူ့တောင်မှလေဆောင်းမတို့ဖတ်ရတယ်သူ့အမြေတော်အခိုးခံလို့တဲ့အီကြကွေးရသူကပြောတယ်ကျုပ်မြေတော်မခိုးတင်ဘူးတဲ့အီကြကွေးတို့ဟာတဲ့အခုဆိုရင်ဒီမြေကိုမသေးခင်တည်းကအကြောင်းတရားကိုသာသနာမြေဖြစ်လှူပေးသွားပြီဒါကြောင့်အီကြကွေးကိုရမြေကိုခိုးရင်ခိုးရင်တော့သာသနာမြေခိုးတာပဲအောက်မှာကျိုးနေတော်တော်ကြီးကြီးဝါတယ်အဲ့ဒါအခုသူ့လက်ဆံဆုံးသပြီးတော့ငွေသွားထောက်ပံ့အောင်တကယ်ရုပ်ကြီးအခုလည်းပြောမယ်လေတကုံမျိုးတက်မှာမြေခိုးမှုလေတကယ်ဖြစ်ရတကယ်ဖြစ်ရအချင်းကျုပ်ကတော့အဲ့ဒီအိမ်ရှင်တွေကအရင်ရောက်တော့ဟိုမြေအစိုးကပေးထားတဲ့မှတ်တိုင်လေးကိုပေါ့လေဟိုဘက်အိမ်တွေကမလာတော့သူကရွှေ့ပြီးတော့၃ပေလောက်ပေါ့နှစ်ပေ၃ပေလောက်မတန်လေးရှေ့ဆက်ပြီးတော့ယူလိုက်တယ်ခိုးတာကတော့နှစ်ပေသုံးပေပဲအောက်အဝီသီတီမြေကြီးကသွားတာအပြစ်ကြီးတယ်ခိုးမှုတဲ့မှာမြေခိုးတာအဆိုးဆုံးပဲဘယ်တော့မှမခိုးနဲ့ဘုဘကပိုင်းပါပါစေဦးဇင်းပြောခဲ့ပြီလေဘလောက်ပင်အိယနေယတကူစာလေးပဲဆိုကြည့်တယ်ဗါတယ်ဘလောက်ပင်အိယနေယတကူစာလေးဒါပြေတယ်များဘလောက်တန်ဃာတွေဒီလက်ရှင်တွေဘုန်းကြီးဘုန်းကြီးတကားတော့မယ်ဘလောက်ချမ်းသာချမ်းသာဘလောက်မြေကြီးကြီးကြီးဖျားတစ်ချက်စားတဲ့ပိုအေးလို့ရသလားမရပါဘူးအဲ့အဲ့ဒါအပိုလောဘကြောင့်ငဲကြတာအပိုလောဘတတ်ပလိုက်အခုလဲကြည့်လေသူ့ပေ40 60ရပြီးတော့3ပေလောက်ပိုးလိုချင်တော့ခိုးလာရောတိုင်လေးရွှေ့ပြီးတော့နောက်ဟိုဘက်ကအိမ်နေလာတော့3ပေရော့တာပေါ့သူကအရင်ရောက်နေတော့အမှုလည်းမဖြစ်ချင်ဘူးနောက်အဲ့ဒီမြေခိုးတဲ့အမျိုးသမီးရဲ့တမီးရလည်းကြောင်းဆရာမှပွဲရတယ်နောက်ဆိုကြပါတယ်ယောဂီတို့သူခိုးတာခိုးတာကျားတဲ့ကျားအင်းနဲ့ပဲသေရောသေတော့လေကြိတ်တံမကြီးတွားဖြစ်ပြီးတော့အဲ့ဒီသူခိုးခဲ့တဲ့အိမ်ဝန်းထဲကိုမြေတွေတောင်းကြီးနဲ့ကျုံကျုံပြီးတော့တွားသွန်းနေရတာလေဝတ်လိုက်တာလို့ခေါ်တယ်နော်ကြိတ်တာပေါ့ဝတ်ကြွေခိုးခဲ့တဲ့မြေတွေတော့တော့ဟောဟောနဲ့ညာတဲ့ပုံချနေတာကြားနေရတယ်နောက်တော့ဒီဘက်အရင်သမီးလေးကဘယ်လိုဖြစ်တာလဲဘယ်မှာကောင်းဆိုးဝါးကမြေကြီးတွေဟိုဘက်ဝိုင်းနေတော့တော့ချတယ်ညကြမှာအိမ်မဲ့ပေးရောတမီအမေကဲပါမြေလေးကျဲကျင်းတာနဲ့နှစ်ပေသုံးပေလောက်အမေတိုင်လေးရွှေ့ဆက်ပြီးတော့ခိုးခဲ့တဲ့အခုအဲ့ဒီအကုသိုလ်ကံကြောင့်ပြည်သားဘုံရောက်ပြီးတော့အဲ့ဒီခြံထဲကိုမြေတွေကျုံကျုံပြီးတော့သွားပို့နေရတယ်ဒါကြောင့်အမေကိုတနိုင်ဒီဘွားကကျွတ်စေခြင်းအမေခိုးခဲ့တဲ့ခြံကဆက်ပြီးတော့ငွေတွေတွက်ချက်ပြီးတော့အတူရောအရင်ရောပါအဲ့ဒီအိမ်ကိုပေးလိုက်ပါမြေကိုလည်းအကုန်ပြည့်အောင်ပြန်ပေးလိုက်ပါပေါ့ပြီးမှအမေကိုအမြပေးပါလို့တမီးဖြစ်သူကိုအိမ်မက်ပေးမှတမီးကလည်းဝမ်းနဲ့ဆိုငိုကြွေးရှာတယ်အဲ့ကျမှဆော့ဆော့မြေလည်းပြန်ပေးတယ်မြေယူထားသမျှအချိန်ကိုတွက်ချက်ပြီးတော့ငွေလည်းပေးလိုက်တယ်ပြီးမှမိခင်ကြီးအမြပေးမှပြည်တာဘွားကလွတ်တယ်ကြီးစန်းပြည်တတ်တို့ဟုတ်လားဟိုဘဝမှာခဏတန်နေရတဲ့အချိန်မှာမိခင်နဲ့တူလာတူတဲ့သီလကိုမဆောင်လျှောက်တော့ကိုယ်ပဲမနစ်နာဘူးလားမနစ်ပါဘူးဘယ်တော့မှသူကမြေမခိုးနဲ့ကိုယ်ပဲခံရတာဘာမှလည်းဟုတ်တာမဟုတ်ဘူးတကယ်တော့ဘလောက်မြေကျဲကျဲအိတ်တော်ဖြားတစ်ချက်စားအိတ်တော်ဘလောက်
ခါရလေးမှတ်သွားတော့လောဘတက်တဲ့နေလေးပေါ့တက်တာလေးဆိုကြည့်တယ်မှာဘလောက်ပင်စားရစားရလောဘပင်စားရစားရတဝန်းဝါရုံပဲတဝန်းဝါရုံပဲအဲငွေတွေဘလောက်ရှားကြခင်ဗျားတို့ထမင်းစားရင်တဝန်းဝါရုံတဲ့ပူစားလို့ရတလားရပါဘူးဘာအပုံပါပါဘူးဒါကြောင့်ဝိသမလောဘမကောင်းတဲ့နေနဲ့မခိုးနဲ့မရှာနဲ့မလိမ့်နဲ့မကောင်းနဲ့เอาโซจิบะลောက်เป็นเวยะเวยะบะลောက်เป็นเวยะเวยะอยีเปียพ้องหยุ่มเวอยีเปียพ้องหยุ่มเวผู้สนนี่บะลောက်เมียเมียตะคาวะอยีเปียพ้องหยุ่มเปียปู่วุโลไม่ยาบ่าวถ้าอย่างโลภะนี่ตัดป่ะเสร็จโซแล้วบะลောက်เป็นเอยะเนยะบะลောက်เป็นเอยะเนยะตะโกษาลิเวตะโกษาลิเวบะลောက်เป็นปิสิยุษาชิชิบะลောက်เป็นปิสิยุษาชิชิเตยินทะปิเคยาราชิเว ကိုယ်တော်ပြုလျင်ကိုယ့်ကိုယ်တော်ပြုလျင်ကျန်ခဲ့လျင်သူများကိုကျန်ခဲ့လျင်သူများကိုမမှန်ဘူးလားမှန်ပါတယ်ဒါကြောင့်အပိုလောဘတွေမထားနဲ့နော်ဒါကအဒိနာဒါနကံပေါ့နောက်ပြောအောင်မယ်ဒီဘဝမှာဒီအတိတ်ကဆင်းရဲခြင်းရဲ့အကြောင်း၃မျိုးတဲ့မှတ်သွားဒီဘဝမှာဆင်းရဲတဲ့ပုံပုံတွေဟာဒီအကြောင်း၃မျိုးတို့မျိုးပါကြပါတယ်နံပါတ်၁သူများဥစ္စာ ခိုးခဲ့တဲ့ပုံပုံတွေဖြစ်ရဘဝမှာဆင်းရဲတတ်ပါတယ်ဒါကြောင့်ဘယ်တော့မှမခိုးပါနဲ့နံပါတ်၂ကိုယ့်ထက်သားတဲ့ပုံပုံပေါ်မနာလိုခဲ့တဲ့ပုံပုံများလည်းဒီဘဝမှာဆင်းရဲတတ်ပါတယ်ဒါနမရှိတဲ့ပုံပုံများလည်းဒီဘဝမှာဆင်းရဲတတ်ပါတယ်အဲ့ဒီ၃မျိုးလို့ပေါ့နော်သူများမနာလိုခြင်းမှလည်းရှောင်မှာခိုးဝဲခြင်းမှလည်းရှောင်မှာဒါနကိုယ်တော့နန်းတော့ပြုပါလို့မေတ္တာစေတနာပြည့်နဲ့ရန်
ောနံပါတ်3ကကာမိတုမိစ္ဆာစာရကံဘာကံတာလမိခင်နဲ့တူတဲ့ဒီလားပဲတချို့ယောဂီတို့ဒီကံကြီးမဆောင်ထင်းရအောင်တခဏတာတာယံမူလေးကြည့်ပြီးတော့သူတို့ဘာရဲ့မယားတွေသူတို့ဘာသမီးမျိုးတွေသူတို့ဘာလင်းနေနဲ့ဖောက်ပြန်းကြပျက်စီးကြတယ်အေးတန်တရာတစ်လျှောက်ခံရတော့မတက်တာဘူးဗျာအဲ့လိုပဲဒီပုဂ္ဂိုလ်များလည်းဘလောက်ပင်ဒါနတွေရှိခဲ့ရှိခဲ့ဒီကံမတုကံကြီးကျူးလွန်ခဲ့မယ်ဆိုရင်ဖြစ်ရမောမှတ်လိုက်လူမုံများတယ်ရန်သူတွေများတယ်ချစ်တဲ့သူနဲ့ကွဲတက်တယ်တဲ့ဘယ်တော့မှမပေါင်းရဘူးနောက်ပြီးတော့မိမဘဝချီပဲဖြစ်ရတတ်တယ်ယောက်ျားဘဝပြန်မရတဲ့လောက်ဖြစ်သွားတယ်နောက်ဒီတဲ့ဆိုတာကတော့ယောက်ျားအင်္ဂါမိမအင်္ဂါနှစ်ခုလုံးပါတဲ့ဘဝကြီးလည်းရောက်တတ်တယ်တခါယောက်ျားအင်္ဂါမိမအင်္ဂါနှစ်ခုလုံးမပါတဲ့ဘဝဇိုးကြီးလည်းရောက်တတ်တယ်ဘလောက်ကြောက်စရာကောင်းလဲလို့အခုလဲရပုံမှာပြည့်တတ်တို့မိမဘွားကနေယောက်ျားကြောင်းနေဆိုတဲ့သတင်းတို့တခုကြားလဲကြတယ်မို့လားနားထောင်အဲ့ဒါခင်ဗျားတို့နားမလဲဘူးယဟန်တန်ဃာတွေစာသင်တဲ့သီလရှင်တွေပဲသိတယ်ခင်ဗျားတို့မသိဘူးလူတွေအထင်ကြီးလိုက်ကြတာဟာမိမကယောက်ျားဖြစ်တဲ့နဲ့သွားကြည့်လိုက်ကြတာတကယ်တော့မဖြစ်ဘူးဖြစ်လို့လဲမရဘူးခုတခါကြီးဒီမှာရဟခံမှုတဲ့ပုဂ္ဂိုလ်တွေပါတယ်လေ။ပိန်နေကြတော့ပုရိတော်သည်ယောက်ျားဆစ်ဆစ်ဖြစ်ကြလားလို့မမေးဘူးလား။မေးတယ်။အဲ့ဒါအဲ့လိုပုဂ္ဂိုလ်တွေပါမှာဆိုလို့မေးတာ။အင်္ဂါနှစ်မျိုးလုံးပါတဲ့ပုဂ္ဂိုလ်တွေဥပဒေပြည့်လို့ခေါ်တယ်လောကရဟခံလို့မရဘူးရမ်းဖြစ်ဘူး။အင်္ဂါနှစ်မျိုးလုံးမပါရင်လည်းရမ်းဖြစ်ဘူး။ယောက်ျားဆစ်ပေါက်လိုက်မိန်းမတွေပေါက်လိုက်အချောက်ကန်တို့တွေရမ်းဖြစ်ဘူးမခံရအောင်အဲ့ပုဂ္ဂိုလ်ဒါကြောင့်ယောက်ျားစစ်ကလာလို့မေးတာပြောမယ်ဒီထက်ထူးဆန်းတဲ့ဟာလေးကြုံမငင်းမျိုးစားတဲ့တိုက်ကြီးမှဖြစ်သွားတယ်ချင်းကြောက်ကလည်းဒီကိုတော်လည်းပေါ့လေနွဲ့လှလာလေးဆိုတော့ကိုတော်တွေရအချောင်းနဲ့ဂန်တုနဲ့စကြတော့သူကစိတ်ဆိုးတယ်ဆရာတော်သွားတိုင်းဆရာတော်ကဘုဒ္ဓနာရှိတယ်သူကြည့်လိုက်တယ်ကအင်းဒီကိုတော်လေးယောက်ျားစစ်လောက်ဘူးထင်တယ်ပေါ့ဒါမှလို့သူလက်တွေပေါ်မှဖြစ်မှဆိုတော့အေးအဲ့ဒါမင်းနောက်မစားစေရဘူးမနောက်စေရဘူးမင်းတီးတန့်တိုက်တလုံးနဲ့နေဆိုပြီးတော့ကျောင်းတော့ကျောင်းမှနေခိုင်းလိုက်ပြီးတော့မှဆရာတော်ကခတ်ချောချောခတ်ဖြောင်းဖြောင်းကျောင်းသားကြီးနှစ်ယောက်ကိုလည်းအဲ့ဒီကိုတော်တက်ပေါ်သွားနေခိုင်းတယ်ပြီးတော့မှားထားတယ်ဒီကောင်နေမင်းတို့အဲ့ဒီကိုတော်ငါမတင်ငါဘူးဆရာတော်ကြီးကငါယောက်ျားမစစ်ဘူးလို့ထင်တယ်ရန်ခံတော့ကတေချာမစစ်ဆေးကဘူးနေမှာအဲ့တော့မင်းတို့
tu dekha de yan mai ma sei pao de kha min no ne paung tin le me a di kha ma min no go paung tin yin ne amu ya ne a khan ne ba de swae twin la bi so yin haw di khluk go nei lai de chang lo khaw long tan ni mi me di kha nga lo tet pi lo phan mi let twit tin gan chu sit me so pi lo cha lo ye si man tha da pai nyan kaung ne do de sia lo yi sia lo thi ne dai ma be ye bai me cha de အဲ့ဒီကိုယ်တော်ကယောက်ျားမှမစစ်ပဲနဲ့အဲ့ဒါသူအကုသိုလ်ကနှိုးစောတော့ကျောင်းသားတယောက်ကိုသဘောကျအောင်ကြတော့ကျောင်းသားတယောက်ကိုသူငွေပေးပြီးတော့အပြစ်မှပစ္စည်းဝယ်ခံပြီးတော့ကျန်တဲ့ကျောင်းသားကိုသူအခန်းထဲဆွဲသွင်းရောအဲ့ကြမှာကျောင်းသားကဆရာတော်ပြောတဲ့အတိုင်းခလုတ်လည်းနှိပ်လိုက်ရောတကြောင်လုံးပြေးလာကြအဲ့မှာဝိုင်းဖမ်းပြီးတော့တန်ခမ်းချုပ်ချီတော့ပြည့်တဲ့တို့ကြီးယောက်ျားအင်္ဂါမိမအင်္ဂါနှစ်ခုလုံးပါတဲ့ဥပဒေဖြစ်ဘလောက်ကြောက်စရာကောင်းတဲ့ဘဝလေအဲကြမှာဆရာတော်သင်ငန်းချုပ်ပြီးတော့အကြောင်းနှင်းထုတ်လိုက်တယ်ပြီးတော့စားသိတဲ့အားလုံးကိုလည်းဖုံးဆက်ပြီးတော့အကြောင်းကြားတယ်အဲ့ဒီကိုတော့ဘယ်ယုံဘယ်ပါမစုတန်းပေါ့ယောက်ျားမစစ်ဘူးအင်္ဂါနှစ်မျိုးလုံးပါတယ်ဒါကြောင့်ဘယ်เจ้าမှလက်မခံပါနဲ့လို့အကြောင်းကြားရတယ်သူ့ကိုအဲ့ဒီလိုယောက်ျားအင်္ဂါမိမအင်္ဂါနှစ်ခုလုံးပါတဲ့အဖြစ်ကိုရအောင်ဘဇူပို့ပဲလေဆိုရင်ကာမေတုကံကြီးကပို့ပေတာဘသူကပို့ပေတာကာမေတုကံကြီးသူပဲမရဖြစ်စီခဲ့တဲ့အာဟုတုကံသူများလင်းနေနဲ့ဖောက်ပြားခဲ့တဲ့အာဟုတုကံသူမသမီးပြိုတွေမယူဘဲနဲ့ဖြစ်စီခဲ့တဲ့ကံတရားပို့ပေတာဘလောက်ကြောက်စရာကောင်းလဲလို့ဟိုရန်ကုန်မှာပြည်တော်များကြားတဲ့ဖြစ်ရလဲအဲ့ဒီကိုယ်နဲ့တပုံစံနဲ့တော့မှတ်လိုက်တော့သူတို့ဟာမွေးကြတဲ့ကနှစ်ခုလုံးပါတာတို့တော့ကံဆိုးတာကနှစ်ခုလုံးဘယ်နေရာမှတုံးမရဘူး။ယောက်ျားနေရာလည်းတုံးမရဘူး။မိန်းမနေရာလည်းတုံးမရဘူး။အဖြစ်ဆိုးပါတယ်။ဒါကြောင့်ဒီကံကြီးကိုလည်းပဲရှောင်ကျင်ကြပါ။ဒီလိုအသေးစိတ်ဟောတာလည်းနဲတယ်။ပြည်သားမျိုးဒီလိုပြောမှလည်းနားလည်တာ။ဒါကြောင့်ကံမတုကံကြီးကိုရှောင်ကျင်တရားပုဂ္ဂိုလ်များအသာထားလေမြတ်စွာဘုရားညီတော်အရှင်အနန္တတောင်မှာဟောဘဝတစ်ခုကရွှေပရိနိဗ္ဗာန်ဘဝတုန်းကအပေါင်းတဲ့မကောင်းတော့အဲ့ဘွားမှာသူများမရသေးပြင်မစော်ကားခဲ့တယ်အဲ့ဒီဘွားကတည်တော့ဒီအကုသိုလ်ကအကျိုးမပေးတယ်ပဲနောက်ဘွားကျတော့တတိယသာသွားဖြစ်တယ်အဲ့ဒီတတိယသာဘွားကျတော့သူတော်ကောင်းတွေပြီးတော့ကုသိုလ်တွေပြူသားပဲအဲ့ဒီဘွားကတည်တော့မှအရှင်ဟိုဘွားကသူများမရစော်ကားခဲ့တဲ့ကံတွေကြောင့်ရောယူဝငရဲမှာနှစ်ပေါင်းသိမ်းနဲ့ချီပြီးတော့သွားခံရငရဲကလောလာတော့ပထမဆုံးနွားကြီးဖြစ်တယ်။နှထီးတော်ဖြစ်ပါရဲ့။ကာမတုကံကြီးပါလာတော့ဟောအထီးအင်္ဂါကိုအထုခံရတယ်လေ။သင်္ကုတ်ခံရတယ်။တက္ကရာဒီဘွားကတည်တော့စိတ်သွားဖြစ်တယ်။စိတ်ထီးတော်ဖြစ်ပါရဲ့အထုခံရပြန်။ကြည်စမ်းတခဏတာတာယံဘူးကဘွားပေါင်းများတယ်လည်းဒုက္ခပေးတာ။တက္ကရာဒီဘွားကတည်တော့တိုးတဲ့မှာမြောက်ထီးသွားဖြစ်ပါရဲ့။အဲ့ဒါလည်းသင်္ကုတ်ခံရတာ။ဟာဆရာတော်တော်ရရမြောက်ဘဇူပါတဲကိုလဲဆိုတော့သူ့အဖေမြောက်ကြီးကကိုက်ဖောက်ပလိုက်တာတဲ့သူ့လိုဒီမြောက်ကြီးဖြစ်ပြီးတော့ကြီးဆိုးမှဆိုးလို့မနာလို့လို့ပေါ့ဘလောက်ကြောက်เสียကောင်းတဲ့ကံနေလဲဒီနေရာကကာမတုကံကြီးလို့တော့ဒီနေရာဘက်ဒုက္ခလာပေးတယ်နောက်တခါအဲ့ဒီဘွားကတေးတော့ယောက်ျားအင်္ဂါမိန်းမအင်္ဂါနှစ်ခုလုံးမပါတဲ့ဇင်းတို့နှစ်ပုံးပန်းတို့ပေါ့အဲ့ဒီဘွားကြီးသွားဖြစ်ပြန်အိမ်နဲ့အပြင်အိမ်လေးတော့မထွက်ရတော့ဘူးအဲ့ဒီဘွားကသေးတော့မှဇဝနနတ်သားရဲ့မယားနတ်သမီးဘာနတ်သားလဲရုပ်ဘွားနဲ့တူးမနေဘူးလားအဲ့ဒီဘွားကတော်တော်ဒုက္ခပဲဒီဇဝနလည်းတိတ်ဒုက္ခပဲပြောလိုက်အောင်ပဲဒုက္ခလေဦးစင်းကိုဆရာတော်ကတော့ဦးစင်းဒီဘယ်ဘယ်တချင်ဦးစင်းနဲ့မတန်ဘူးဆိုတော့တန်ဆွမ်းအောင်ဆိုပြီးတော့ဇဝနလို့ပေးဦးစင်းကတော့သဘောကျတယ်အဲ့ဒါမင်းအဲ့ဒါလင်းမြန်ဖြတ်လက်တယ်กว่าဇဝနဆိုနမဗျာလို့သဘောကျဦးစင်ကိုရင်ဝတ်တဲ့မူလဇေပနီအကြောင်းတည်းကအဲ့ဒီမန်းလေးမြို့ဝန်ကန်ကြီးပဲပဲချမ်းပါပဲအရင်တော့ဆင်မြူကန်တုတ်တန်သွားရင်ကျောင်းချီကားလန်းနေဖြတ်သွားကြအဲ့တော့အတုပတိချာအဲ့ခေကမြင်းလေးတွေခေစားတော့မြင်းလေးတွေသွားကြတာပေါ့အဲ့ဒါဦးစင်ကမြင်းဝါဒနာပါတယ်မြင်းသိစီးကျင်ဟိုမြင်းလေးတွေမြင်းတွေ့လို့ချင်းရှောက်ကြည့်တာဘယ်မြင်းကတောက်ဘလို့ကောင်းတယ်အရက်ဘလို့မြင့်တယ်ခါတဲ့တေချာကြည့်ရင်းနဲ့ဟောမြင်းလေးတစ်စီးမှဒုက္ခပေးပြီကျုပ်ပွေရေးထားတဲ့ဇဝနာတဲ့မြင်းရဇဝနာဖြစ်စိတ်ဆိုးလိုက်တာတခါတည်းဘုန်းကြီးကဆရာတော်တပည့်တော်ဘုန်းကြီးပြောင်းပေးပြန်ဘာလို့လို့
อาเสียรอดิบิรอเลยสวนะมีอะไรสวนะไม่เข้าหูเพียงหูบ่หูว่าเด่มีงาก็ยืดเจนเลยเด่มีสาบีดีสาบีเย่เด่เนียโยเดียโฮเด่เนียโยมันเลยเสียรอดิบิรอเทียนเสียเลยเด่มันเลยเสียรอดิบิรอสวนะกว่าเด่อาจจะไม่สวนะเบิดาสุดอ่ะเด่ดูยิ่งเสียสุดอ่ะมันยิ่งน่ารอดีกว่าอีกเล็กขนาดใหญ่อะไรอุ้ยเนี่ยเส้นงานเด็ดงาว่าอย่ามาแล้วมีเนี่ยสาดเนี่ยสาจะพูดยิ่งเป็นเนี่ยยาวแล้วรอ เราเองนี่เส้นงานเด็ดงาว่าอย่ามาแล้วมีเนี่ยสาดเนี่ยสาจะพูดยิ่งเป็นเนี่ยยาวแล้วรอดีสวนะแท้ดูขาบีบยันโยเด็กงานจงกิสาชีโลต้องเด็กคู่กันสีตัวเด็กงานจงนั่นแหละวันยี่ปีตั้งนานเดียวไอ้เสบยากันแล้วเด็กสวนะบาลาฮะที่คนเราใหญ่เนี่ยก็ไม่มาจีนเอาบุตรีละตัวเด็กตัวใหญ่ด้วยเสียกูเอามาตัวว่าเด็กพี่เด็กเอ๋ยจะมาชี้นะจะเด็กมาแต่งจีโร่สวนะมาได้นะกาย มาเดินสวนาเจ้าเนี่ยเปียโยอะไรเนี่ยเนี่ยอุ้งยี่เด็กเนี่ยมันจะเป็นที่เดินสาวเลือกผ้าผีดอกเป็นมีว่าตะการีกับจีนโยผีดอกเดียวว่าเป็นยาเด้เลี้ยงเสรีบัวผีดอกอะไรจ้าตัวดอกพ่อจะอุ้งงาตะข้ามยาวผู้เป็นเนี่ยตัวเราอยากดีเลี้ยงสิมีเสรีมันจีนยาถ้าเราบอกไว้บัลลปูจีเนี่ยอาเชียนสวนาไม่ได้ยินชีวิตแต่เดียวเขามีสุดอกตะข้ามมาที่สวนามันจะบูดอกตะก็มาอีเดียวกันอะไรพ่อบอกว่าอยากเกาหลีลามไม่ได้ ให้กันเลยให้กันเลยที่สวนาสุดนิ่งดีแล้วสุดหัวกันบรรลุจิตได้ไหมดูเจ้าเลยที่สวนาไม่ได้บ้าอู้เลยเจ้าตีเลยสวนาก็ตาพวากันไหมจีนับยี่เดียวดูเขาเดียบยาเบบีว่าตาพวากันทำไมอะสวนาใช่ป่ะแต่ฉันนั้นแบบไม่เอาเดียตาพวากันสวนาเนาะเราเส้นเลี้ยพี่อะไรโอ้โหมาบาลีสวนาสุดอ๋อมีมีมวยเอาดีมาทำยี่เดียวบ้าอู้เด็กเนาะสวนาเดียวกูจี สวรรค์นั้นได้ยินนี่มีอาบัวกับอะไรแต่เจ้เนี่ยอะไรน่าจะกับกูตู้จะไม่นิบัวแต่เจ้อะไรบัวกับเดินแต่จะมีมีเบียบัวลีบัวเนี่ยเอาไหมบีมาเจ้าจะบัวเบียนยามไหมได้จังบีดามีกามิตุกันยี่หาลีจูดูอะไรมากามิอย่างเบียนบีดอสู้จูดิขันซาบารีได้จังฮัลล่ะโอ้เช่นตาเดบิสิ่งเดบิตามบ่กามุกุน การไม่ดูการจุลนัยช่างต่างกันเดบิตาลีเป็นขันธ์เราเดบิตามันแต่งมูได้ยังการไม่ดูการยิ่งกุเลเป็นเชียงจีนจ้าบ้าลมยิ่งดาบีเนี่ยใจโจเนี่ยเลี้ยงมียาวกามูดาวาดากันบากันเนี่ยมูดาวาดากันอะไรเลี้ยงเบี้ยวเราหรอมูดาเบี้ยวจีนมาเชียงจีนจ้าบีเดตุโบราณกันยาหูโลวาดาตัวมาเชียงยาหูลาโกมาเร่ชิดายาหูลา มูดาสุยยี่เรียดออกมาเบี้ยวเนี่ยโกงกันพระเจ้าเลยสุยมูดาเบี้ยวเลยพวกกูไม่เลวเย่เลยอากูดูไม่ชิวโกงอะไรมูดามาเบี้ยวเย่เจ้าเนี่ยอากูดูอากงเลวเย่เลยถ้าจะมูดามาเบี้ยวเนี่ยโบราณกันมาเลยไอ้เจ้าเด็กกับมูดาเบี้ยวมาสุยเนาะลาบีสู้จูเลยมูดาจะกับเบี้ยวสุยยามุจะกับมาบีเลยพี่อาบัวจะกับมาบีเลยอู้ ก็บอกว่าจะกำมาบีเด็กปกุเรจะกำอะไรอะไรปกุเรียมาเลยไอ้ยังบอกว่าเลี้ยงไงเด็กปกุเรป้าปกุเรแต่เจ้ามูดามโยเจมาเลยเชียงเจียนบอกน้าตัวมันยี่ดีเด็กจะช่วยเยอะกี่ดูตัวเดียร์เลี้ยงหัวเนี่ยบอกจีเนี่ยบอกโคลูโคยชอบชินเด็กบอกน้าเชื่อเสียอีบอกอะไรหาเลยไปตัวเด็กมันยิ้มเนี่ยบอกได้เลยมูดามโยรู้เลย มูดาจะกับยศสูญยามูจะกับมาบีตัวมันยี่ดีน้าปุ่นยี่เป็นเจ้าเป็นเจ้ากันแล้วไม่ได้ปุ่นสอนนั่นเนี่ยเช่ากับกุยเด็กขานากัวเลยไม่เป็นเช่ากันลูกอะไรดีล่ะเป็นอะไรปุ่นก็บาลเลยอาณาบาลเดียวล่ะเขาเรียกบาลเดียวหัวเราได้เองเดี๋ยวนี้น้าปุ่นยี่พ่ออีเดี๋ยวนี้ได้กันแล้วไม่ชิวเด็กไม่เอาโอซ่าดูจะกับประสงค์มาไม่น่าอยู่หรอกนู่นเสียเจียนทอนู่นเดียเสียดีเจียนทอเลย เรียบร้อยเลยสิมันดีเรียบร้อยเลยสิเลยมันดีจริงหรออะไรสู้จุดดีไปเรื่องที่สู้จุดดีดีไปหรอมูดามโยเจมาเชียงจีนไงมาสูงนะกองจุดดีเป็นยังมาบ่กองจุดดีสั่งจีบดีบ่เนาะที่อาบัวอ้อจะอาณาญาเมื่อเช้าบ่จูเจมไปภาษาเดียร์ล่ามไปอากรุงอาจารย์ยูนันเดนไปอ้อจะอาณาญาเมื่อสั่งจีดกองจุดเป็นยังแต่ยังมูดามสูงเลยไปยี่เดียร์ก็สับไปหรอมาเบียวจะบ้านเอ๋อแต่ลิลินเนี่ยใจตัวเนี่ยบ่ อันนั้นเป็นเด็กบีโร่ด้วยคนเด็กกูเป็นเช่นอันนั้นมูดาหูมาเบียวเปล่าไม่ไงก็ได้ก็ไม่มีตาที่มีดีสิ่งมีบางคนเนี่ยมูดามาเบียวเนี่ยมูดามาเบียวเนี่ยเนี่ยยังไม่ได้ชั้นอะไร
ဥစဉ်ရတဲ့တိလာအစွမ်းအခုတော့ရဟန်းနေတဲ့ပေါ်ဒီကုံသွားလို့အဲ့ဒီမှာပါတယ်ရှင်ပြည်သားကဥတင်ထွေးတယ်သူပြောတဲ့စကားလေးကောင်းတယ်ဆရာတော်တဲ့တပည့်တော်တွေလုံးမှုသားပြောဘူးတိတ်စိတ်ချမ်းသာတာဆရာတော်တဲ့ဟိုတစုံတစုကြောက်လို့ခံကွက်တစ်ခုပွဲနေတာတွေ့ဘယ်သူလို့ဘယ်သူကြောင့်လဲဟာကျွန်တော်ကြောက်ဘယ်တော့မှမလဲဘူးအဲ့မနာချမ်းသာတယ်ဆရာတော်တပည့်တော်စဉ်းစားတယ်ဒါတော့မှုသားတွ
ဒီလိုတော့မူလာတန်းဆရာဟာပြီးတော့ငငယ်ရဲတဲ့ကမူသားမပြောအောင်သူ့နေခဲ့တာဆရာတော့တဲ့မူသားပြောခြင်းရဲ့စိုးကြိုးတွေမှန်မှန်ကန်ကန်ပြောခြင်းရဲ့ကောင်းကျိုးတွေသူ့နေခဲ့တယ်တပြီတော့ဟာတပြီတော့ငငယ်လေးကမူသားရှောင်ခြင်းခဲ့တာတဲ့တပြီတော့မှန်မိတယ်တဲ့ဆရာကတခါတော့အဲ့လိုစာသင်နေတဲ့အချိန်မှာသူ့နေခဲ့ခြင်းနှစ်ယောက်ငိုက်နေကြတယ်ဆိုကြမောင်ဖူးနဲ့မောင်နေပေါ့ ငါတို့ဆရာကမြင်တော့လမ်းမြေဟဲ့မောင်ဖြူနဲ့မောင်နေမင်းတို့ဘာလို့ငိုက်နေကြလဲဆိုတော့မောင်ဖြူကတော့အမှန်နဲ့ပြောတော့ဆရာတဲ့ကျွန်တော်အဲ့ချိန်လိုငမ်းမိပါတယ်မောင်နေရလိန်ထားကျွန်တော်ဆရာမငိုက်ဘူးတဲ့ကျွန်တော်အောက်ကမှတ်သူစာကိုငုံကြည့်တာလို့လိန်နေအဲ့ခါမှာဆရာဟာအနည်းကိုလာပြီးတော့မောင်နေကိုနေရင်တစ်ချက်ရိုက်လိုက်တယ်ပြီးတော့အတန်းချိန်ထွက်ပြီးတော့တပြည့်တည်းကြောင်းပြောတယ်ဆရာတော့
ဒီလိုစဉ်းစားကြည့်လေတဲ့အခုလိုငယ်ရွယ်ကြောင်းသားကြောင်းသူဘဝတွေကလိန်တဲ့ပုဂ္ဂိုလ်နိုင်ငံအကြီးကဖြစ်လိုက်နိုင်ငံဘယ်လောက်နာသွားမလဲဒါကြောင့်လိန်နေခြင်းကိုငယ်ငယ်တည်းကဖြောင်းအမှန်ပြောရရမယ်ယောဂီများကြီးကိုနှုတ်မြန်မာပြည်နိုင်ငံရေးအရှိကိုပြန်ကြည့်လိုက်အလေးလေးယောဂီတို့နိုင်ငံပြတ်ခဲ့ကြတယ်မာသလာတွေကမာသလာပါတီပြည့်သွားတယ်ဒါကြောင့်လဲဆိုရင်လိန်ငယ်လို့ဘာကြောင့်လ
င်းပြလေလူကြီးတွေတွေ့ပြီးတော့နေသိပေးမှာပေါ့အခုတော့ဘာမှခါတဲ့အရာမဟုတ်လျှောက်လိန်တာအောင်မြင်ပါတဲ့ဘလို့ဖြစ်ပါတဲ့အောက်ကတော့ငွေငှက်ဒုက္ခရောက်တာအဲ့ဒါလိန်တာပဲယောဂီလူနိုင်ငံမှာပြည့်တယ်တော့လိန်တာဟာဒါကြောင့်မလိန်မှနဲ့ကိုယ်နိုင်ငံကိုချစ်လို့ချင်းအမှန်တမ်းတင်ပြပါအမှန်တမ်းတင်ပြလို့ထုတ်ရင်ထုတ်ပါစီပေါ့တကယ်ဆိုရင်ပြည်သူရဲ့ဟုတ်လားပြည်သူနဲ့ကိုယ့်ရဲ့ယာတုယောဂီများရဲ့ပြည်သူကိုကြည့်ရပါကြည့်ရမယ်တချို့ယာတုကြည့်တာအထက်ကမေးကောင်းကောင်းဖြစ်ကိုလိန်ဖြစ်နေတာပဲဆိုကြပါစို့ဦးဇင်းတို့လက်ဘောတပါးလေးခိုင်းနေခုဆိုကြတော့များအခုဦးဇင်းတို့တို့ခုကော်သောင်းတို့ပါတယ်ပြောလေရေးဆိုင်ခိုင်းနေမောင်းမြင်မှုအဲရေငန်လေးအာယူတွေကြောင့်ငွေတွေကောင်းလို့ဒုက္ခရောက်ပြီးတော့အထက်ကိုကြောင့်အောင်းမြင်ပါတဲ့အောင်းမြင်ပါတဲ့တင်းဒီကအဟုတ်မှန်လူကြီးတွေပြီးတော့ကြတော့ဆန်းနေဝယ်ပြီးတော့ကားတင်ပေးတာကြည်စမ်းမလုတ်ကောင်းဘူးဒါလိန်နေကြတာဒါကြောင့်အင်မတန်အရေးကြီးတယ်နော်ကိုယ်နိုင်ငံကိုချစ်လို့ပြောပြနေတာမလိန်နဲ့အမှန်တမ်းပြောငငယ်တဲ့ကခုကြည့်ဆရာကမင်းကလိန်လို့ရိုက်တာဒါဘယ်တော့မှမလိန်ညာနဲ့အဲ့တော့ပြောမယ်တဲ့ဆရာလိန်နဲ့အပြစ်တွေအကုန်ပေါ့နော်အဲ့ဒါနဲ့ဆိုကြတပြည့်တွေကဘယ်သူမှမလိန်ကြဘူးတည့်ရတော့အဲ့ဒီတပြည့်ပဲဟောပေါ့အခုဒီနေ့အရိုက်ခံတပြည့်မောင်းနေပေါ့စာသိင်းတဲ့အချိန်မှာအပြစ်မဲ့ငေးဆရာမြင်သွားတယ်ဟေးကောင်မောင်နီမင်းအပြစ်မဲ့ကိုဘာလို့ငေးနေတာဟိုကောင်မလင်းတော့ဘူးဆရာเจ้าအပြစ်မဲ့မှာเจ้าလူလေးတွေဖြတ်သွားတာလှလို့ကျွန်တော်ငန်းနေအမှန်တမ်းဖြေခဲ့ဆရာကဟာဒီတိတ်တော်တယ်ငါအဲ့လိုအမှန်ပြောတာကိုကြိုက်တယ်တပြည့်မင်းကလေးအလှပြင်တာယောက်ျားလေးတွေကြည့်ဖို့ပဲသွား15မိနစ်လိုက်ငန်းကြီးပြုတ်လိုက်တယ်ယောက်ျားတော့မှတ်တာဒါအရေးကြီးတယ်ယောက်ျားရည်စားလို့မတကယ်အရေးကြီးတယ်ဆရာယောဂီများကြီးဟိုကောင်းတဲ့စနစ်တစ်ခုထွန်းကားခြင်းလေကံနှမျိုးလုံးလောက်ရတယ်နေကဟကံပကဟကံပြောကြည့်ပါနဲ့ပါသိအရေးကြီးတဲ့တွေးခေါ်ပါယောဂီတို့မကောင်းတဲ့အပြစ်မူတွေပျောက်စေခြင်းကောင်းတဲ့အပြစ်မူတွေပေါ်စေခြင်းလေနေကဟနှိကုတ်တဲ့အပြစ်ပေးတဲ့ကံရှိတဲ့ကဲသို့ပကဟချီးမြှောက်တဲ့ကံလည်းရှိရတယ်ဆိုကြပါစို့ခိုးလို့ရှိရင်ထောင်ချတယ်လို့အပြစ်ပေးတယ်လို့မခိုးတဲ့ပုဂ္ဂိုလ်ကြတော့လည်းပဲချီးမြှောက်ရတယ်ဆူကြီးပေးရတယ်ဒါကြောင့်ဒါအင်မတန်အရေးကြီးတယ်ကိုသားသမီးငငယ်လေးရတော့မလျော်မခုအောင်တွန်းတင်ပေးထားကြကက်ဆက်ပြောမယ်နောက်ဆုံးကံကသူရာမေရယကံပါကံနဲ့သူရာမေရယအဲ့ဒါလည်းရုပ်အရေးကြီးတာအခုစားဆောင်နေကြည့်လိုက်စမ်းဘယ်ကြာနေကြည့်လိုက်ကြည့်လိုက်အဖုံးမှလေးအရက်ပလင်းမဲ့ကြော်ညာနေတာဘာပဲကြော်ညာရုပ်တို့ဘာသာချားနေမယ်လာရင်လေမေးရင်ကျုပ်တို့ဘလို့ဖျားမှမသိဘူး
ခမရမြမပြကြတယ်ကြည်လိုက်ရင်ဟာအရက်ပလေးနေကြည်ပဲပြီးတော့ကောင်းမလေးတွေလည်းမောက်လုံးမောက်လှမ်းလို့လှမ်းပါလေသေးတယ်ဟုတ်လားဆွဲဆောင်တာပေါ့လေခမရတို့ဗုဒ္ဓဘာသာတွေဟာအရက်ကဖရာကိုယ်တိုင်ခွင့်ပြုတလာလို့မေးပေးရောပဲဒါပြောလို့အရက်ဆိုတာငကိုတွေကတောက်ရှင်နေတာဆွဲဆောင်စရာလိုသလားမလိုဘူးနော်စုံလန်းလေးရုပ်ကြီးတို့အရက်တောက်ဖို့ဘာမှကြိုးညာစရာမလိုမကြိုးညာမနေနဲ့အပြည့်လည်းရှိတယ်အ
ပါဇက်ထဲလောင်းထဲယုံမဲ့ဖရာဒီလိုပြောမှာနော်ပြောမယ်တွေးခေါ်လေအရေဟာလူတိုင်းနဲ့မတည့်ဘူးအရေဟာပါတဲ့နားထောင်လိုက်ဦးစင်းရဲ့ဟိုအတနောမတိမဟုတ်ဘူးကြားပြီဟိုးဦးစင်းတို့လွန်ခဲ့တဲ့နှစ်ပေါင်းဒီ30ကျော်လောက်ကပေါ့မြန်မာပြည်ကိုအမေရိကကတောက်တာရှမ်ပင်ပါဆိုတဲ့ဆရာဝန်တယောက်ရောက်လာပြီးတော့အရေအကြောင်းကိုဟောပြောဦးတယ် တိတ်မှာကိုကောင်းတယ်သူကပြောတယ်အရှင်ဟာတဲ့တချို့ကပြောတယ်ဟာငါတို့အေးတဲ့နိုင်ငံဆိုတောက်တဲ့နိုင်ငံမှာတကယ်တော့ဘယ်သူမှမတောက်တဲ့မဟုတ်ဘူးတဲ့ဘယ်လူသားနဲ့မှမတည့်ပါဘူးတဲ့ကျွန်တော်တို့လက်တွေ့စမ်းပြပါပြီတဲ့မွေးကာသကလေးလေးကိုအရှင်မြန်တပက်လောက်လောင်းထည့်လိုက်ရင်တဲ့ပါဇက်တဲ့လောင်းထည့်လိုက်ဦးပွဲပြီးတော့သေးပါတယ်အဲ့ဒါအရင်ကခန္ဓာကိုမတည့်လို့ပါပဲတခါသွေးအဆက်တထောင
ไอ้ด้วยเสร็จจะทำมาไอ้เนี่ยเสร็จย้อนหลังยิ่งคิดได้ยูตัวเลยตามมือลุ่มมาตรงนั้นยูได้ลูกคอเลยยูตัวเลยเด็กไอ้เกี้ยวด้วยเสร็จจะทำมาไอ้เนี่ยงาเสร็จย้อนหลังยิ่งเอาหน้าด้วยจะเปลี่ยนเช่นเปลี่ยนเลยแต่จำไอ้เนี่ยฮะประตูเนี่ยมาไม่ได้บ่าวเลยมันมูลาเปลี่ยนได้ดูมันเนี่ยน้าวิโรบูดากับยูเลยไอ้เนี่ยเราได้บูกุฎิฮะ พี่อ่ะบอกว่าอายุแบบพี่เด้อเหรอเอ็ดเราได้บอกกูดีฮะเพี้ยบอกว่าอายุแบบพี่อ่ะว่าบาร์เด้อไปเรามาลูกบ้านบ่มีอะไรแต่ยี่จีบาร์เด้อแต่ยังกูพากินลูกยูด้าอะไรกูพากินลูกอุลีลูกอากูลุงยี่ลูกตัวบ่ถ้าลูกยูเป็นอะไรบ้างไปเรามาไม่ต้องบ้านเนี่ยไอ้เจ้าตัวมาเนี่ยไปเรามาลูกบ้านบ่มีอะไรแต่อายุแบบเจียมพามีลูกพี่อ่ะบาร์เด้อแต่เดี๋ยวเมื่อไหร่มาเกิดเดี๋ยวอากูดูมันเนี่ยมีอะไรกูเลยไป รวยรวยเลยจู่ลงจะเด็ดแต่ยังทำมาบ้างไอ้ดอกพีจีซันตามมันตาเดียวปกติสิเนี่ยมีบ้างกูแต่เย่บ้างมาละอีไอเจ้าวันด้วยแต่เย่เลยเสกุโมกุเด็กเอพี่กูพี่เอาไหมถ้ากูอยากคุณเสร็จคุณเล่ากันมากูได้ไม่มีเนี่ยลูดามุตุกุพี่เด็ดได้ด่ากันตา อาจจะขยันด่ากับพี่แต่เด็กเกาหลีนั้นบอกว่าไอ้ดาวลูกคอเด้อไอ้ลูกแบบดูเบิกาด่ากูรอชิดอยู่กี่ดูยี่โอ้โอ้สามสี่เดือนมวยแบบเบิกบ่จูซ่าเลยบ่ตัวมามีเงินมีชีวิตมีเด็กสูงเลยบ่แต่มาเหมือนมาเบิกเดียบอดีพอแล้วมาเลยมาดีเดียสาวกันเลยเบิกพามาเลยมาดีกันเลยบาดีมาเดียดีมันมีชีวิตไอ้เราต้องสามมวยกระซ่าบ่ลองกระซ่าไอ้เราเนาะเพ่บ่ เพ่นายเด็กเราอย่างมือเราเพ่ใหญ่เพ่เชียวเอาไปจีบประสานต่อเด็กก็จะพี่บอกได้ที่เราไม่รู้ว่าเนี่ยได้มาเก้ามาดาวไปด้าไปงานด้าเสียงนับพี่ตัวงานเราต้องเอาไอ้ที่เราประสานโกงเลยการว่าจะประสานไม่ชีดได้พี่เราประสานไม่ชีดเอ็ดละไอ้เราตัวก็ประสานไม่ชีดเอาหูเราเปลี่ยนเปลี่ยวมาล่าสุดไปด้วยตัวเพ่เลี้ยงหูด้านเนี่ยไปในทะเลดำมือในดาวเลี้ยงเปลี่ยวไปด้วยเอาไปดีเลย เป็นสานนันริยาการภาคการกายท้องเส้นจับจีสันบีได้ดูที่พี่กูอภัยยันจีลูกเชียนเนาะมาวิ่งตามสุดเลยตาลีกาอภัยกูได้ด่าเนเน่เนเน่จีมาวิ่งตามกันได้ด่ามือกูไอ้เจ้าก็ได้ด่าประสบการณ์ได้ด่าใจจังไอ้เจ้าเนี่ยบอกกูมีอะไรได้ยังคำพิจารณาสามยาวมาเนาะ ไอ้ดีดีเยี่ยยาวนะฮะตาทำมีดีกว่ามีปัญตาเอาตัวทูบีนี่กับเชื่อป่ะตาทำมีอารมณ์กูเป็นสันนิยการที่บิดอวุ้ยเงี้ยจังเราได้หายใจสั่นด้วยเรื่องว่ามันเราได้มาอู้มีปัญญาสันนับตาทำมีปัญญาสันนับปะปวดหัวตาที่บิดอายยาวนะเอาแต่จ้าจงเลยเบี้ยวเจนเลยไอ้ลูกเยี่ยมมาเยี่ยมปวดหัวตาเรียกทั่วเลยบ้าบาดาจารย์ก็มาเลยสั่งมา
ဘုရားဘာသာပြအရေးအကြောင်းဘယ်လောက်ရှိစရာကောင်းလဲဘာသာကြတဲ့မေးမှလေမင်းတို့ဘုရားဘာသာတွေကဘုဖယားကအရေးရောက်ဝင်ပြေးသလားပြေးရောဖယားကတည့်ရဟောပြီးသားအာဒမီကပေါ့နော်ဒီမရောက်ဝယ်ကောင်းတဲ့ကုံတွေထဲမှာရောက်ခဲ့အရေးပါတယ်လက်နဲ့တွေပါတယ်အစိတ်တွေဘာလို့မရောက်ကောင်းမှန်းလဲမလို့ကောင်းဘူးရှေ့ကြံစမ်းမှာဖယားကအာနာကြံစမ်းမှာအပြောမယ်ဒီစားလဲမပြီးသေးဘူးအဲ့ထောင်ဆယ်နှစ်ကြာတော့င
ထောင်ထဲမှာလဲထောင်မနေပါလဲတနာတော့သူ့တခြားအလုပ်တွေမခိုင်းပါဘူးဒီထမင်းချက်တဲ့နေရာပြီးတဲ့တခါတော့အဲ့လိုထမင်းချက်ပို့ပေါ်လေမိုးပြဲတဲ့ကြီးနဲ့ရင်းတွေဘဝဆူးလို့အဲ့ဒါသူဆန်းနေယူလာပြီးတော့မိုးပြဲတဲ့ထဲပို့လှုပ်ရင်းနဲ့ချေချော်ပြီးတော့ဘဝဆူးနေတဲ့ရင်းတွေအိုးကြီးတွေကိုကျွန်းထိုးဆင်းသွားတော့ဒါယောဂီတို့အဖေကိုတတ်တဲ့အာဟုတို့ကဒီဘဝမှာလည်းမကောင်းချုပ်ပေးလိုက်တ
ตัวเจ้าตั้งจุดจุดเจ้ามีมือได้ที่แค่พี่เด็กคู่เราตีแล้วทำไมปีนี้มีบ้างกันในบ้านเราไม่ได้มีอยู่แต่เด็กตาดีสูงเนี่ยตีอาบาร์เลยแล้วมีเงินเสียงมาแบบโอ้โหพี่เราตีตัวเสียบาร์เลยคู่จะเอาเงินเงี้ยจ่ายไปบ่ไอ้เราท่าการดีตัวเราไม่ได้กันจังไหมแต่จังดีดีเด็กกูเสียงจะบ้าลุงจะทำเป็นเนี่ยเยอะจริงนอกจากกูการยกยิ่งอ่ะ อภิเษกอ่ะแต่มีเอเยนกูมาเดียจีนกูสุดาลุยบ้ามาละไม่รู้มาพิจารณาไม่รู้ไม่รู้มาพิจารณาเอเอเยนมุ่ยนับพิจารณาพยากรณ์ลีตู้กูรู้สิลูกหัวร้าได้ได้ยังเต้าเองเนี่ยอากูดูมันไม่อยากกูรวยรวยเลยจูดูมีแต่เดือดพยากรณ์มโหกุลา อะไรตัวเด็กก็มีอายุก็พยายามจะการน้ำมาทำมันอายุสั้นจะการน้ำทำเราได้ยังบ่จีจูดูพี่เอาไหมก็เลี้ยงอยู่ไอ้เด็กอายุก็รู้ว่าตอนนี้ก็อายุเป็นบุญนี่แหละอะไรตัวไม่มากระเสียงไปด้วยอายุผู้ชายไปที่จะเรื่องตัวเสียใจอายุผู้ชายไม่มากระเลยใจเนี่ยเงี้ยเจ้กูมุ่งอยากพี่เอาบ่ไอ้ด้านนี้เป็นไม่มาเลยตัวเงี้ยเจ้เด็กเนี่ยไม่มาอีกเด้ แต่มีอยู่เลยจานอเลยไอ้แต่มีอยู่เลยก็เสียงวิโดพากันอย่าบูชาไปอย่างนี้พอเราเยอะเสร็จพากันเลยงานยังมุ่ยอยากวิโยที่เดิมมีเรื่องลุลอเลยบาปเสียเพี้ยเอ้อจะพูดได้จีระบาจีระมาถ้าลูกมันเนี่ยนับบูจีระยาเลยมีตู้จูโกจูตู้จูโกจูนั่นมีลุงจีมันนับบูลุงจีมันลุลุขอเลยลุจีกันนั่นเลย ก็จุดกูกูมุ่ยอยากวิโยจันทร์ลีบ้าพี่พิสูจน์ได้บูได้จริงแต่เลยสั่นลุ่มบ่ปุ๊บเตี้ยเดาลุ่มไปมู้วิโดดูเอเชียมาเลยซาตัวลุ่มบ่โอ้ซาตัวชอบเป็นมาสุดเลยดาวดาวเยอะกันลุ่มบ่ไอ้เย่ดูอีเสร็จจะทำมาไอ้เย่เนี่ยเสร็จเลยย่อย่อยูดูอาบีเลยคิดได้ยูดูอาบีตัวเย่ปกติพากันเสร็จไปได้ไม่ชีโร่อะไรเชยมาเว้ยแต่มีอยู่เลยอะยาตะกงยี่บ่กูพากันเสร็จไปถ่ายยังมาเลย ด้วยบิดอ่ะนะขอบิดอ่ะเอี่ยเดตัวปูดอ่ะฮะที่เชื่อมาพากันเดี๋ยวเรามีชีโร่ดูเดี๋ยวเรามีชีโร่ตั้มีกูมาเรียจีนแล้วชีสัมเดี๋ยวเราเจ้าเสียกองทะเลอะไรเยอะก็ตั้มีกันเลยมาบิโอเยวอะไรได้ไหมตั้มีเนี่ยเป็นเนี่ยเป็นยานี่เจ้ามูมูบิดอ่ะบ่อะไรน่าสู้ยาวกว่าดีดอ่ะเกณฑ์เนี่ยทุลุเอี่ยนี่ยากะทบียาเดจ้องจานเดมาบาร์เดที่พี่มาเรียนเส้นนั้นจีนอ่ะบอกยังจีนอ่ะพากันก็ตั้มีกูมาเรียจีน่ะ แต่แกด้วยคนเนี่ยจีไรพากันก็ดมีกูมาเรียจีน่ะโมกูอายุก็จีปัจจุบันจีพอเราสู้ได้เยอะเลยแล้วเราอยู่กี่ดูยังไม่พอการจีเรามาบิวานเนี่ยโจญาจีเรามาบิวานเนี่ยเราคุยดูแต่เราจะว่าแต่อยู่กี่ดูยังนว่าส่วนดีเวียกูจะได้มาโจญาอุล่ะคุยดูจีสู้ได้เนี่ยมาโจญาเราอู้โจญาเลยก้าวหน้าเลยลาบยันดีได้หรอล่ะ พี่ยังหาอายุตัวมโหบาลเดียวอยู่กี่ดูอายุมโหลบาลเลยอะไรเงี้ยสาวเขาล่ะแล้วเราเจอเงาคู่จะคู่ต้องสู้เจียมาได้จอยยาดมาได้กูคู่อยู่กี่ดูยี่ที่สลิดจอยยาได้ขามาจ้ารอเนาะที่สลิดกูต้องเชื่อใจมาอยู่กูสู้ว่าสว่าที่กันสิเนี่ยบาดีสุดเลยสาดเลยมาบ่าวล่ะไอ้สลิดจ้ารอบาดีด้วยอายุจะมาบ่าวอายุมาเลยเที่ยงอยู่ดูสลิดก็ ยามยามดาวเองดาวเดือนรู้ไปดูข่าวยาวได้ดูมีอะไรดูข่าวยาวได้ละข่าวยาวผู้ตอนรู้ไปดูข่าวยาวได้อายุก็ยาวกันรู้อายุวัยเลี้ยงเลย
มีบาเลยได้ยังไงเด้มีมีแต่มีเลยเปลี่ยนโซก้าเยอะเด้ปู่มาโซกูละถ้าจะอายะเปลี่ยนได้ยังเอามาสาเรนเทว่าเอาละอียะกูเต้าเชียนเพียงมีบาโวเลยเปลี่ยนแต่ไหนมาดีแต่มียังโวเลยเปลี่ยนโซก้าเนี่ยมาดีหรือไม่เทเดมูละอะไรเทเดยังจะเอาโซว่าเต็มใจจะเอาละโยกเราไปยังจะเอาละนี่โซว่าเต็มใจเลยดีโยกเราอายะจีบาเลยอายะกับปู่จีจีเลยดีไอ้คนที่ชอบมาตีเราอะไรเสลี่ยจะเราเทเด ไอ้ยาเราเอาไม่ต้องกังตัวลูลูผู้สูงระบบลงมาไม่เท่เดิมมาบ่ล่ะไอ้เราได้ให้ยกตัวเช่นแบบเดียวดีดีล่ะฮะอุณหภูมิเกิดบีเลยมีเงินเนี่ยดูเรบ้านเนี่ยดูมีเงินเนี่ยดูเรแต่เช้ากูดูบ้านเราชี้ชี้งาบ้านดีล่ะพ่อพี่บีส่วนตั้งแต่เรามาไม่เนี่ยน่าอุล่ะเรื่องเนี่ยน่าเรนอแต่เช้าตัวเด็กกูได้เช่นมาเลยเชียงเจียมาตัวมีเอาสักคู่เช่นมาเลยเชียงเจียมา ตัวมีอาตมีอาดีเป็นมาสกัดเจมาเลยเชียงเจมาเลี้ยงยาบย้อยเจมาเลยเชียงเจมาเดี๋ยวเดี๋ยวมุ่ยเสวะตัวเสวะเจมาเลยเชียงเจียบ้าลูกเจ้าเองเนาะโอเคเนาะมีกินเนี่ยดูตัวอย่างเดียวกูสาวๆอาตมีเนี่ยมีคนชอบกินบ้าไหมอาดีดีแล้วไปเจอท่าสักเลี้ยนเนี่ยสามาดูกันบางบุกันตาบ้าเจ้ามานั่งตาตมาดีแล้ววิโตดี ดีแล้วดีแล้วเดียดีแต่ว่าเดิมมานาลุงสุนทรกุฎุริยาด้วยอาริสาอุสาลีพิบาบีบริทัศน์ดีอาลีพิบาบีดีแล้วโกนุนวะโกเทนุนยมีเดียดีแล้วเดียดีแต่ว่าเดิมมานาลุงสุนทรกุฎุริยาด้วยกัลยาณ์เบียนสีดาลุจิมาอ๋อเทนเดย์สังจารดุยังกังมุสวาโตมาดูเกณฑ์สามิลิมีบาบีดีแล้วดีแล้วเดียดีแต่ว่าเดิมมานาลุงสุนทรกุฎุริยาด้วย บังคุกเห็นซะอาจีมูลิเจบาบีว่าเพียบว่าบ่ได้ยากรุณาเลือดบาบีแต่ธรรมะทุกอย่างดีแล้วดีแล้วสุดเดียวกูวิโตได้ยินเสียงเจ้าของสัมมาด้วยดูเดียบียาดีเดียนับยี่ตะบงตุรกอาลุยนิกาซาปิโรเบียนจงจ่าเสียงกิ้งยุย โกเซนเนปชาชังดาจาบาซีกองจุลุยาสันดาพิวาจาบาซี